Praita mya alome mingla ba shin. Channel bia ne pyan le lu chu su lai ba de. Praita twin alu twa aku tin sa pi twa me a chang ya le ga ro. Me be ji ne khat chan che a che san win khan sha ya de khan sa jat ko phwe ha la de nyi nan na. Me be ji ti yang na khan ko a pi pyin kai ni de san win khan ko ro. Praita twin alu ji bi cha lai me lu cha ma de no. Nakango, swam map way kindly, Hamba Amujaga, Miyatu ran dreddle, Yelone swanny out pike shabari, Erajo, Mibeti ye o than rini, Nakanga yariga, as young old Nemeji doakeraba, D. Zawin kanga, Sekajo Yoshi Saka jitega, Zawin kampiabari, D. Temama, the tatu yosanita, Mibeti ne nina naruye, Zawin kanga, as young old Baldoakebari. Namuna Piaguatema, Nina Naga, Mibetigo Dutau Kanga, Cabane Shiny Kebari, Dajamo Mibetiga, a Jango Deji Meji Oni Kebari. Tabi Meli, Nakango, Suesa Mushiswa Gaini Raja, Lu Amya Amyamaro, Piosiari Piani Kebari, the Toso Yi, Nina Naya Nia Mara, Wian Chelaita Sobi, Kansa Jadri, Pioni Kejabari. เมเบจีเยนักแข่งไก่ปองจองปุริตารีจามาลีชิงคงตันรีเมียนตวาสีเคบารีเอราจองเมเบจีเยไอเจนรีโกอนีกะเมียจวยเคยารีญีนานากะบะลูเมียผิดนิมเลโซบีเดปุริตารีตะโจกะตีเจนนีเคจาราบาซันเวนแคเนมาโรญีนานากะแคนายีจอจอชีราเบโซบีเปียวโซนีเคราจองโปบีซันเวนซาโกกาวนีเคบารี အမှန်တကယ်မှာတော့အများတင်တယ်လို့မေဘကြီးရဲ့ဇဝင်ခံကအဲ့ဒီလိုပုံစံအကြောင်းမဲ့ဖြစ်နေတာမဟုတ်ပါဘူးအချက်ခက်ကြံကြံဖြစ်နေရတဲ့အကြောင်းရင်းကဇာကားတကားလုံးရဲ့ဆက်ရှင်အမြင့်ဆုံးအခန်းဖြစ်နေတဲ့အတွက်အခုလိုသေယောဆောင်ထားခဲ့ကြတာပါညီနန်းနာကလည်းစိတ်ကကြိုးရုပ်ရှင်ဇာကားကြီးရဲ့ဆက်ရှင်အမြင့်ဆုံးအခန်းမှာမေဘကြီးနဲ့အတူတူပါဝင်ခွင့်ရတဲ့အတွက်ကျေနပ်လို့နေပါတယ် ညီနန်းနာကအခုလိုမေဘကြီးနဲ့တယောက်ဆောင်ထားတဲ့အပေါ်မှာလေတာယာရာမျိုးမရှိပါဘူးအားလုံးကတယောက်ဆောင်နေကြတာဖြစ်တဲ့အတွက်အနုပညာမောင်နှမဆိုတဲ့စိတ်နဲ့သာစူးစမ်းရိုက်ကူးနေခဲ့ကြတာပါမေဘကြီးကလည်းအနုပညာကိုရှုတိုးတက်သူဖြစ်ကြမှုနှကန်းကိုကြိုက်တဲ့ဇန်ဝင်ခံမှာရှက်ကြောင့်နေရာမျိုးမရှိပေညီနန်းနာလည်းအပေးယူအရန်ကိုမျှတာနေခဲ့ပါရဲ့ မေဘကြီးကမဆက်တဲ့အတွက်ညီနန်းနာကလည်းခန်းစားမှုအပြေးဝနဲ့ရိုက်နိုင်ခဲ့တာပါခပန်းနဲ့ရိုက်တဲ့အချိန်မှလေးပေါ်ပြားလေးသာခံပြီးတော့မေဘကြီးကအမှန်တကယ်အရိုက်ခံခဲ့ပါတယ်ဒါကြောင့်မို့လေတယောက်ဆောင်ရတဲ့အိုက်တင်တွေကအစစ်အမှန်အတိုင်းအရန်ကိုပြပြနေခဲ့တာပါဒီဇန်ဝေခံတခန်းရှာဖို့အတွက်တရလုံးကြအောင်ရိုက်ကူးခဲ့ရတယ်လို့ဆိုပါတယ်မေဘကြီးနဲ့ညီနန်းနာတို့ရဲ့ တယောက်ဆောင်ချက်တွေကြောင့်တချို့ကမကြည်တဲ့နဲ့ဇဝင်ခန်းဆိုပြီးဝေဖန်ခဲ့ကြပါတယ်ဝေဖန်နေကြတယ်လို့ကြီးလို့မသိနာလို့မဟုတ်ပေဆက်ရှင်မြေအောင်လှုပ်သိလို့လှုပ်ခဲ့ကြတာဆိုပြီးပြောပြထားခဲ့ပါတယ်ညီနန်းနာကတော့အနုပညာကိုတေချာစီးမျောထားတဲ့အတွက်စိတ်ကကြိုးရုပ်ရှင်မှာတယောက်ဆောင်ခဲ့ရတာအရန်ကိုအားရနေပါတယ်ပရိသတ်ကြီးရောညီနန်းနာနဲ့မိပကြီးတို့ရဲ့ဇဝင်ခန်းကိုသဘောကျရင်လားဆ
တင်ဆက်ပေးလိုက်ပါတယ်ရှင်။အနုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ကြနေဆိုရင်တော့ကျမတို့ channel လေးကို like and subscribe လေးနှိပ်ပေးခဲ့ပါအောင်နော်။